เอาล่ะตอนนี้ว่าอะกูเซ็งโมโชว์แว่ด้วยอันนี้โดมาอะลุเดียแค่โชว์แม่บ่เนาะโชว์เนี่ยจ้าได้อ่ะแหละจิโลမျိုးเล่ဖြစ်သွားတယ်ဖြစ်တဲ့ဟာကျတော့နင်းနေလဲအားလုံးကိုပုံမဲ့လဲပြောထားပြီလို့ထင်ပါတယ်အဲ့တော့လဲဘာမှသူပြောချင်မှရှိတော့ပါဘူးအရှောင်းတော့မဖြစ်ပါတော်ရဲ့အငယ်အငယ်လေးဒီလိုပဲအာချင်းနေကြဆိုတော့အဲ့ဒါဆိုတော့နားလဲမှုလွဲကြတယ်အပိုင်းလေးရှိကောင်းရှိမှာပေါ့လေဒါပေမဲ့
จ้ามุโลไอ้ห่าลีดีโอรอปริตัตตยาสိတ်ไล่แม่มาบ่มะลุสิเชิงถ่ายจันตะชู่ตออะยาลีนี่มาบวรีมาบ่ตัดเด้อะแล้วอะห่าลีดีโอมะลุสิเชิงบ่เนาะถ้ามาเว้ยเออตะเด็นตะคุกๆตัดละเด้อซอยิงเตชาลีซินซาชินเชิงซ้องแค่พี่รอมาโกด้วยอโจชิเด้อชาลูรีด้วยอโจชิเด้อซอยิงแชร์มิเชิงเด้อโกด้วยเลยโจมชิวตะเด็นอ่ะไม่ผิดนายโอโลชินเด้อซอยิงဒီဟာကိုကြီးထွားအောင်မလုပ်တာကောင်းဆုံးပဲဒီကတော့နံပါတ်1ငွေကုန်တယ်ကိုပစံကုန်တယ်နောက်အချိန်ကုန်တယ်နောက်တစ်ခုကတော့ကိုရဲ့ပတ်ဝန်းကျင်ကိုဒီဟာအရာဒီကောင်းသောအရာမဖြစ်စေဘူးပေါ့အဲ့ဒါလည်းသူများရဲ့မိသားစုရေးဖြစ်တဲ့အတွက်ဒီလည်းမပြောလို့ပါဘူးဘာလို့လဲဆိုတော့ဒါရဲ့ညီတို့မပြောသင့်တဲ့ကိစ္စတွေလည်းဖြစ်ပါတယ်ခါကြတော့လူရီယာကိုဘဝကိုစီမှာရှင်သန်ကြရတယ်ဘဝတွေရဲ့ဖြတ်သန်းမှုတွေလည်းမတူဘူးကိုရဲ့မြင်သူ့ရဲ့မြင်နဲ့ရှိရဆိုပေမဲ့သူတို့ရဲ့ကိုပိုင်ဆုံးဖြတ်ပိုင်ခွင့်စဉ်းစားပိုင်ခွင့်အများကြီးရှိပါတယ်ဒါကြောင့်မလို့ဖြစ်နိုင်ရင်တော့သူများရဲ့ဘဝကိုအာဝေဖန်တာမျိုးတော့သုံးသက်တာမျိုးတော့မလုပ်တာအကောင်းဆုံးပါပဲလူတိုင်းကတော့ဘာသူမဆိုအကောင်းဆုံးဆိုတဲ့အရာကိုပဲလိုချင်ကြတာပဲမဖြစ်လာတဲ့အချိန်တွေမှာလည်းအဲ့ဒီအစိုးရတွေကအကောင်းကိုရနိုင်ဖို့အတွက်အားလုံးစူးစမ်းနေကြတာပဲပေါ့နော်အဲ့တော့ကြောင့်မလို့အာရှေ့လျှောက်မှာပေါ့နော်ဒီအစိုးရတွေကအကောင်းကိုရပါစေလို့ပဲဒီနေ့ဆုတောင်းပါတယ်